မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ဒီကနေ့မှာတော့နည်းနည်းစိုးရင်လာလို့တတိပေးပါရစေဆိုကမတ်ပန်ဆယ်လိုနဲ့ကိုရဲဘော်ချီတို့ကတော့၎င်းတို့ရဲ့လူမှုကွန်ရက်ဆာမန်နာကနေအရေးကြီးတဲ့အချိန်ရောက်နေပြီမို့စစ်ကောင်စီရဲ့ရုပ်မာမှုတွေကိုအားလုံးတတိရှိရှိနဲ့နေကြဖို့ရေးသားလာခဲ့တာပဲဖြစ်ပါတယ်။ပထမအဆုံးအနေနဲ့ကိုရဲဘော်ချီကဒီရက်ထဲဖြစ်စဉ်တချို့ကိုမြင်ပြီးတော့လာမယ့် Christmas နဲ့ New Year ကိုနည်းနည်းလေးစိုးရင်နေပြီကြောင်းတတိထားဖို့လည်းလိုလိမ့်မယ်လို့မြင်မိပါတယ်တဲ့။2023အတွက် UMR ဥကြုံမှုတွင်ဆက်လက်ရွေးချယ်ခံခဲ့ရတာ US 2000တွင်တွေ NDAA တဲ့မြမရီထိရောက်စွာကင်သွဲဖို့နဲ့ EAO NUG တို့ကူညီပေးရန်ပါဝင်လာတာ EU ကပို့ပြီးဖိအားပေးလာတာအာဆီယံမှာကိုစားပြုမှုမရတော့ဘဲထိပ်သီးစည်းဝေးတက်ရောက်ခွင့်အားလုံးဆုံးရှုံးလာတာဒါအပြင် NUG တန်တမာရေးအောင်မြင်လာတာတွေကစစ်ကောင်စီတို့ပို့ပြီးအထိနာလာတယ်အထူးသဖြင့်2023မှာရွေးကောက်ပွဲလုပ်မယ်ပြင်ဆင်နေတဲ့စစ်ကောင်စီဟာနိုင်ငံတကာထောက်ခံမှုရဖို့အသေးအတန်လိုလားနေတယ်နိုင်ငံတကာမြန်မာ EAO NUG PDF တွေဟာကြမ်းဖက်ဖွဲ့စည်းတွေလို့မြင်လာရင်သူတို့ဘောနိုင်ငံတကာကသဘောထားပြောင်းလာမယ်ထင်နေကြတော့ဒါတွေကိုတံပြန်မှုအတွက် EAO NUG PDF UG တွေကိုအကြမ်းဖက်ဖွဲ့စည်းတွေဖြစ်နိုင်ငံတကာကမြင်လောက်လှုံ့ဆော်လာမယ်ပုံရတာမြင်နေရတယ်။ရှေ့ရညာပိုင်းကဒလသွားမဲ့ Cherry တင်းမော့ပေါ်ပောက်ကွဲမှုဖြစ်စဉ်မနေ့ကစမ်းချောင်းကွာစီနေဘုံသူတွေဆိုတဲ့တရင်တွေစသဖြင့် public ကိုရွေချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်မှုဖြစ်စဉ်တဲ့တရင်တွေသတိထားဖို့လိုအပ်တယ်။ဒါတွေကိုကြည့်ရင်စစ်တပ်ဟာသူ့လူနဲ့သူသူ့ဘုံနဲ့သူpublic ပြစ်မှတ်တာတိုက်ခိုက်ပြီး PDF UG တွေကပဲလှုပ်တလို့လွှဲချပုံဖော်ဖို့လုပ်နေတာကိုမြင်နေရတယ်။အဲဒါကြောင့်တိတ်မကြခင်လူစုလူဝေးဖြစ်လာမဲ့ Christmas နဲ့ New Year ပွဲတော်တွေကိုစိုးရိမ်မိပါတယ်။စေတကသူ့လူနဲ့သူဒီလိုပွဲတော်တွေကိုအကြမ်းဖက်ပြီး PDF UG တွေကိုလွှဲချမှာစိုးရိမ်ပါတယ်တဲ့။ဒါကြောင့်ဆိုပါပွဲတော်တွေမှာပါဝင်ကြမဲ့ပြည်သူတွေအနေနဲ့စစ်ကောင်စီရဲ့အောက်တန်းကျရုပ်မာမှုတွေအထူးသတိထားဖို့လိုလိမ့်မယ်လို့တိုက်တွန်းထားပြီးမတ်ပန်ဆယ်လိုကလည်းဒီတော်တွေမှာအများပြည်သူကိုတာဂတ်ထားတဲ့ဖောက်ခွဲမှုတွေဆိုတာမျိုးကိုမြင်တွေ့လာတာနဲ့ပတ်သက်ပြီးအနည်းကဆုံးပြောရရင်မနေ့ကဒလတင်ဘောကဖောက်ခွဲမှုမျိုးဒီနေ့စမ်းချောင်းကွာစီအမိုက်ပုံးမှာဘုံတွေ့တယ်ဆိုတာမျိုးရိုးရိုးလေးစဉ်းစားကြည့်အောင်ပါဒီတော်လင်းကဘဲကားငွေနဲ့ဒီနေ့အထိရက်တည်နေနိုင်ခဲ့တာလေအတိအချာပါပဲပြည်သူငွေနဲ့ပါ 100% ပြူဝါပြည်သူငွေနဲ့ဆက်လက်ရက်တည်နေတဲ့တော်လင်းကြီးပါတော်လင်းသမားတွေအတွက်ဒလတင်ဘောပေါ်မှာဘသူပါလာလို့ဖောက်ခွဲစရာအကြောင်းရှိလဲစမ်းချောင်းကွာစီအမိုက်ပုံးတာဘသူလာမှာမို့ဖောက်ခွဲခြင်းမလဲအခုဆိုရင် US တို့ EU တို့ဘက်ကတန်တမန်ရေးရရတော်လင်းဘက်ကိုအတော်ပါလာပြီပြည်သူကလည်းတော်လိုင်းကာလာချင်းကြာလာလို့ပင်ပန်းလာတာကလည်းဆေးရနာရှင်စနစ်လက်အောင်နေမယ်လို့လည်းဖြစ်မလာဘူးအခုလိုချိန်မှာစစ်ကောင်စီဖန်တီးချင်တာက PDF တွေဟာပြည်သူကိုအကြမ်းဖက်တပ်ဖြတ်တယ်ဆိုပြီးပြည်သူနဲ့သွေးခွဲဖို့ရဲနိုင်ငံတကာအထင်မြင်မှားဖို့ရဲဒါကိုသူတို့အကွက်ချလှုပ်ဆောင်မဲ့ချိန်ပဲဖြစ်တယ်မြန်မာပြည်မှာလူပေါင်း100,000ကျပ်အစုလိုက်အပြုံလိုက်တည်ဆုံခဲ့တဲ့ပောက်ကွဲမှုဖြစ်စဉ်တွေကြောင်းမှတ်မိသမျှပြောကြည့်အောင်ဂျန်ရှင်းဒကုံဆန္ဒပါဝင်300,000တပြိုင်နက်တဲ့ဘုံပေါက်ကွဲတယ်ပြည်သူများကြီးတည်ဆုံခဲ့တယ်KNU တပုံတွေလုတ်ပါလေလို့ဇက်ကားတွေဝေဝေဆဆရိုက်ပြပြီးဝါရဖြန့်ခဲ့တယ်။အဖမ်းခံရတဲ့ KNG ကသူ့ရဲ့အမှုသွဲဆိုသူနဲ့ထောင်ထဲရောက်မှမြင်ဖို့ခဲ့တဲ့အဖြစ်တကြံ H2 ကိုမန်တမာဘုံပေါက်ကွဲတယ်။ဘာလာကြားလူငယ်တယောက်ကိုတရားခံမှာဆိုပြီးဖမ်းဆီးထောင်ချလိုက်တယ်။အခုချိန်ထိသူ့ရဲ့မိသားစုဝင်တွေကသူ့အတွက်တရားမျှတမှုကိုတောင်းဆိုနေစေ။စစ်ကောင်စီကလက်နက်မဲ့ဆန္ဒပြတဲ့အချိန်မှာတော့လက်နက်မဲ့ပြည်သူပေါင်း1000ကျော်ကိုတပ်ဖြတ်ခဲ့တာမကြသေးဘူး။အခုလိုအချိန်ကာလမှာ PDF နဲ့ပြည်သူတွေကြားအထင်မြင်လွဲမှားဖို့တွေးခွဲဖို့နိုင်ငံတကာအထင်မြင်လွဲဖို့ပြည်သူပေါင်းယာကနဲလို့လားသူတို့တက်မှာပဲပြည်သူပေါင်းထောင်ကနဲလို့လားသူတို့တက်မှာပဲနည်းနည်းမှသွန်းဆုပ်သွေးဝင်နေမှာမဟုတ်ဘူးနိုင်ငံရေးမှာတစုံတရာဖြစ်လာပြီဆိုရင်ခေပေါင်းဆက်ဆက်မှာပြည်သူကိုခြာနှင်းခဲ့တဲ့ဒီစစ်ရာဇဝတ်သားတွေဟာအခုလိုကြိုးစင်တဲ့အနည်းကပ်ဆုံးအချိန်ကာလမှာပြည်သူယာချီထောင်ချီကိုတက်ဖြတ်ဖို့သူတို့ရွေးကိုရွေးချင်မှာတန်တရားဖြစ်စရာတော့မလိုဘူးကိုရီဘက်ကဒါရီကိုဘလို့ကာကွယ်ကြမလဲစစ်ကောင်စီက PDF ရောင်ဆောင်ပြီးပြည်သူကိုရန်ပြုတ်ပြလဲပြည်သူကအယုံကြည်ပြည့်ရွှေမှုမရှိပဲစစ်ကောင်စီရဲ့လှုပ်ရက်လိုပဲယုံကြည်ရက်တည်ကြမယ်ဆိုရင်သူတို့ရဲ့လှုပ်ရက်တွေကသွေးခွဲဖို့စေမတိုးဘူးဆိုတာကြားသနိုင်မယ်ဆိုရင်ဒီဖြစ်စဉ်တွေကိုရက်တန့်နိုင်လိမ့်မယ်။ PDF ရောင်ဆောင်ပြီးပြည်သူကိုတတ်ပြမယ်စစ်ကောင်စီရဲ့လှုပ်ရက်တွေကိုရောင်ကန်းကန်းနဲ့ယုံကြည်သလိုလိုဖြစ်လာလို့ကတော့ငါတို့သွေးခွဲတာထိရောက်တဲ့ဟာဆိုပြီးပိုတတ်ပြလာဖို့ပဲရှိတယ်။အခင်းချင်းတွေရတော့ရောင်နီကနောက်နှစ်တည်းပဲအမောင်ဆုံးချိန်ကရောင်နီလာကနေပဲအခုချိန်ကအမောင်တဲကချိန်ပဲဖြစ်တယ်။အတိတ်တတိကြီးကြီးနဲ့ကြော်ဖြတ်ရှေ့ဆက်ကြအောင်မယ်။အချိန်တွေငွေတွေအားလုံးရင်းပြီးအကြာကြီးစီစဉ်ထားတဲ့မစ်ရှင်တွေတော့မမျော်လင့်မဲ့အရသာပြည်သူတယောက်ထိခိုက်နိုင်နေဆိုတော့မှန်းဆချက်ကြောင့်ဖျက်သိမ်းလိုက်ရတဲ့မစ်ရှင်တွေမှာအများကြီးကျွန်တော်တို့ရဲ့အဲ့လိုပုံစံဖျားဖြစ်မဲ့စလုံးကြီးများကပြည်သူတွေအများကြီးရှိတဲ့တင်းမော့ပေါ်ဘုံထောင်မှုဆိုတာမအေလို့မင်းအောင်လိုက်လူစိတ်ဝင်သွားတယ်ဆိုတာကမှပိုဖြစ်နိုင်ခြင်းရှိသေး။စောက်ပွဲမှာဇက်ဘက်စကားအတော်ပြောဆိုကတိတိမိမိတတိပေးရေးသားလာခဲ့တာပဲဖြစ်ပါတယ်။ဒီတင်းကြောင့်လေးကတော့တော့ပါပဲခင်ဗျာ။အားလုံးပဲကိုရောစိတ်ပါချမ်းသာကြပါစေခင်ဗျာ။